Lâu quá, mới bay. Sao anh biết được không? Sao đó em mới bằng à? Giá xong này được xuống này. Lâu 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 được bao nhiêu? Tại đây có quá thiệt rồi. Phải xa rồi hả? Phải xa rồi, xa rồi mình. Xa cô nhà ấy. Khuyên lời trên tôi đã khăn rồi, nó mới bằng xa rồi.အားလုံးမင်္ဂလာပါရှင်းမကျွန်တော်ပြခဲ့တဲ့ဗီဒီယိုတွေကလည်းမျိုးဘယ်လိုလောက်ရလဲဆိုတဲ့နီးစနစ်လေးကိုဒီတင်ငန်းစာနဲ့အတူကျွန်တော်မျှဝေပေးသွားမှာပဲဖြစ်ပါတယ်ဒါတော့ကျွန်တော်တို့ AI ရဲ့နီးစနစ်တွေဖြစ်ပြီးတော့ကျွန်တော်တို့ SwapFace နီးပညာရည်တွေဖြစ်ပါတယ်ကိုယ့်ရဲ့မျက်နှာကိုမှအခြားမျက်နှာနဲ့ကျွန်တော်တို့ပေါင်းဆက်ပြီးတော့အသုံးပြုတာမျိုးတွေစသဖြင့်ကျွန်တော်တို့ဓာတ်ပုံတော်၎င်းဗီဒီယိုတော်၎င်းကျွန်တော်တို့ပြုလုပ်ပြီးတော့ဖန်တီးလို့ရမှာပဲဖြစ်ပါတယ် Okay အရင်ဆုံးကျွန်တော်တို့ဒီ website လေးတွေကိုဝင်ပါမယ်ကျွန်တော်တို့ဒီအပေါ်ဘက်ပါဆိုရင် SwapFaceorg ဆိုပြီးတော့ကျွန်တော်တို့ရိုက်ရှာလိုက်တာလေအခုလိုမျိုးကျွန်တော်တို့မြင်တွေ့ရပါမယ်မြင်တွေ့ရတဲ့ခါကျရင်သူကကြတော့ဘာလို့ရလဲဆိုတော့ကျွန်တော်တို့ဒေါင်းလုဒ်ဆွဲရမှာဖြစ်ပါတယ်ကွန်ပျူတာမှာပဲတုံးလို့ရမှာဖြစ်ပါတယ်လက်ရှိမှာတော့ကျွန်တော်တို့ဖုန်းတော်တာတီးတက်မထွက်သေးဘူးပေါ့နော်အဲ့တော့ကျွန်တော်တို့ကွန်ပျူတာမှာအသုံးပြုဖို့အတွက်ဆိုရင် Google Drive ကနေဒေါင်းလုဒ်ဆွဲမလား Mika ကနေဒေါင်းလုဒ်ဆွဲမလားဆိုပြီးတော့သူကမေးလာပါတယ်အဲ့ဒီမှာမှကျွန်တော်တို့ကဟိုစိုက်နေတက်တာနဲ့ဆွဲလို့ရပါတယ်ဒီ software ကိုကွန်ပျူတာမှာအသုံးပြုဖို့အတွက်ဆိုရင်တော့ကျွန်တော်တို့ကွန်ပျူတာမှာသူတက်မှတ်ထားတဲ့လိုအပ်ချက်လေးတွေတော့ရှိပါတယ်အနည်းဆုံးကျွန်တော်တို့ i5 ပေါ့နော် i5 ram 8 gig တဘောမျိုးရှိရပါမယ်အဲ့ဒါမှာကျွန်တော်တို့ကဒါကပို့ပြီးတော့ဒီအလုပ်လုပ်ရတာကိုနိုင်မှာဖြစ်ပါတယ်ဒီမှာတော့သူက recommend hardware အနေနဲ့သူပေးထားတာကတော့ကျွန်တော်တို့ဒီ i5 ပေါ့နော် i5 ram 16 gig ဆိုရင်တော့ပို့ပြီးတော့ကောင်းပါတယ်ကျွန်တော်ဒီ set ကတော့ ram 32 gig ထည့်ထားတာဆိုတော့ပြီးတော့ i7 ပေါ့နော် i7 ဆိုတော့ကျွန်တော်ကတော့ဒီ software ကိုတုံးတာပေါ့ပဲကျွန်တော်အသုံးပြုလို့ရပါတယ် okay ကျွန်တော်တို့ဒီနေရာမှာ download အရင်ဆုံးဆွဲရမှာဖြစ်ပါတယ်ကျွန်တော်ကကြတော့မီကာနဲ့ပဲကျွန်တော်ကဒေါင်းလုဒ်ဆွဲပါတယ်မီကာကိုကျွန်တော်နှိပ်လိုက်ပါတယ်မီကာကိုဖိလိုက်တဲ့အချိန်ကျရင်သူ့ရဲ့ဒေါင်းလုဒ်ဆိုင်ရကြတော့ကျွန်တော်တို့3.01GB ရှိတာဆိုတော့ဒေါင်းလုဒ်ဆွဲတဲ့အချိန်ကျရင်တော့နည်းနည်းလေးကြာပါတယ်အဲ့ဒါကိုကျွန်တော်တို့ပြီးအောင်ဆွဲရမှာဖြစ်ပါတယ်ဆွဲလိုက်တဲ့ခါကျရင်ကျွန်တော်တို့ zip file လေးနဲ့ကျွန်တော်တို့ရရှိမှာဖြစ်ပါတယ်ဒီနေရာမှာဒေါင်းလုဒ်ဘော်တိုလေးကိုနှိပ်လိုက်တာနဲ့တင်သူကစတင်ပြီးတော့ဒီလိုမျိုးလေးအတန်းလေးပြည့်အောင်ဆွဲသွားမှာပဲဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကကိုယ့်ရဲ့ internet line ပေါ်မူတည်ပြီးတော့ဒါလေးကိုခဏဆောင့်ပေးရပါမယ်အဲ့လိုဆွဲလိုက်ပြီးပြီဆိုတာနဲ့ဒီနေရာအတန်းပြည့်သွားပြီဆိုတာနဲ့ကျွန်တော်တို့ဘယ်နေရာမှာ save လဲဆိုတာကိုပြတဲ့ချိန်ကျရင်မိမိတို့ရဲ့ကွန်ပျူတာမှာကြိုက်တဲ့နေရာမှာကျွန်တော်တို့ရွေးပြီးတော့ save လိုက်ပါအဲ့လို save ပြီးသွားတဲ့ခါကျရင်ကျွန်တော်တို့ zip file လေးနဲ့ရလာမယ်ပေါ့နော်အဲ့ဒီ zip file လေးကကြတော့ဒီပုံစံမျိုးလေးဖြစ်ပါတယ်ဒါဆိုရင်ကျွန်တော်ဒီမှာ3.01GB ပေါ့နော်အဲ့ဒါလေးကိုကျွန်တော်တို့က file ကိုဖြီးပြီးတော့ data တုံးရုံပါပဲတူအားကြတော့တခြား software တွေလိုမျိုးဒီ install လုပ်ပြီးတော့ပြန်တုံးရတာမျိုးမဟုတ်ဘူးပေါ့เนาะဒါလေးကို right click နှိပ်ပြီးတော့ကျွန်တော်တို့ဒီနေရာမှာ extra all ဆိုတာနှိပ်ပြီးတော့ file ကိုဖြီးပြီးတော့ကျွန်တော်တို့အသုံးပြုလို့ရမှာဖြစ်ပါတယ် okay ကျွန်တော်ကတော့ file ဖြီးပြီးတော့ပြီပေါ့เนาะအဲ့ဒီအတွက်ကြောင့်ကျွန်တော်က file ကိုတခါတည်းဝင်ပြပါမယ်ကျွန်တော်တို့အခုလိုမျိုးလေးကျွန်တော်တို့မြင်တွေ့ရပါမယ်မြင်တွေ့ရတဲ့အချိန်ကျရင်ကျွန်တော်တို့ဒီ application ပုံလေးကိုမှာပေါ့เนาะကျွန်တော်တို့ဒါလေးကို right click နှိပ်ပြီးတော့ကျွန်တော်တို့ open လုပ်ပါမယ်ပထမဦးဆုံးအနေနဲ့ကျွန်တော်တို့အခုလိုမျိုးမြင်တွေ့ရတဲ့ခါကျရင်အကောင့်မရှိသေးတဲ့အတွက်ကြောင့်အရင်ဆုံးကျွန်တော်တို့ကဒီမှာ sign up ဆိုတာလေးကိုနှိပ်ပေးရမှာဖြစ်ပါတယ် sign up ကိုနှိပ်လိုက်ပါမယ် sign up နှိပ်ပြီးတဲ့ခါကျရင်ကျွန်တော်တို့ထုံးစံအတိုင်းပဲ email address ရိုက်ထည့်ပါမယ်ပြီးရင်ကျွန်တော်တို့ password ရိုက်ထည့်ရမှာဖြစ်ပါတယ် password ကိုနောက်တစ်ချိန်ထပ်ပြီးရိုက်ထည့်ပါမယ်ပြီးရင်ကျွန်တော်တို့ဒီမှာ verification code ပေါ့နော်ဒီ verification code ကကြတော့ကိုယ့်ရဲ့ email address တွေကိုသူကပို့ပေးမှာဖြစ်ပါတယ်အဲ့ဒီပို့တော့ကျွန်တော်တို့ကဒီမှာ send လုပ်ပေးရတယ်ပေါ့နော်။ Okay send ကကြတော့ကျွန်တော်တို့နောက်မှနှိပ်ပါမယ်။ဒီ invitation code ဆိုတဲ့နေရာမှာကြတော့ကျွန်တော်ပေးထားတဲ့ code လေးကိုထည့်ပြီးတော့အသုံးပြုပေးပါ။ဒါကတော့ကျွန်တော်ရဲ့ invitation code ပဲဖြစ်ပါတယ်။ Okay ကျွန်တော်ဒီမှာ invitation code ကိုကျွန်တော်ထည့်လိုက်ပါမယ်။ invitation code ထည့်ပြီးပြီဆိုရင်ကျွန်တော်တို့ဒီမှာအမှန်ချစ်လေးချင်မယ်။ဒီအပေါ်မှာကြတော့ကျွန်တော်တို့ send ဆိုတာလေးကိုတစ်ခေါက်နှိပ်ပေးရမှာဖြစ်ပါတယ်။အဲ့ဒီ sign ကိုနှိပ်လိုက်တဲ့ခါကျရင်တို့ကဒီလိုမျိုး okay ဆိုပြီးတော့ပေါ်သွားတဲ့ခါကျရင်ကျွန်တော်တို့ကိုယ့်ရဲ့ email address တွေမှာတွားပြီးတော့စစ်ပါမယ်။ဒါဆိုရင် email address တွေမှာအခုလိုမျိုးဒီ code လေးရောက်ရှိလာတာကိုမြင်တွေ့ရပါမယ်။အဲ့ဒီ code လေးကိုကျွန်တော်တို့ copy ပူးပါမယ်။ code လေးကို verification code ဆိုတဲ့နေရာလေးမှာလာပြီးတော့ထည့်ပေးရမှာဖြစ်ပါတယ်။ပြီးပြီဆိုတာနဲ့ကျွန်တော်တို့က goal ကိုနှိပ်ပြီးတော့တွားလိုက်ရုံပါပဲ။တို့က second ပိုင်းလေးပဲပေးထားတယ်ပေါ့နော်။ဒါဆိုရင် account ဖွင့်ပြီးသွားပြီပေါ့နော်။ account ဖွင့်ပြီးသွားပြီဆိုရင်အဲ့ဒါအောင်မှာကျွန်တော်တို့ဒီမှာကိုယ့်ရဲ့ email address ရိုက်ထည့်ပါမယ်။password ထည့်ပါမယ်ပြီးရင်ကျွန်တော်တို့ goal ဆိုတာကိုနှိပ်ပါမယ်အကယ်၍ကိုယ့်ရဲ့ password ကိုမှတ်ထားခြင်းလည်းဆိုရင်တော့ remember me ဆိုတဲ့ဥစ္စာလေးမှာကျွန်တော်တို့အမှန်ကြီးချစ်တာလို့ရပါတယ်ကျွန်တော်ကတော့မချစ်တော့ပါဘူးဒီဘက်ပေါ်ဘက်မှာကတော့ကျွန်တော်တို့ stream လုပ်မယ့်နေရာလေးကိုမြင်တွေ့ရမှာပဲဖြစ်ပါတယ်ဒါကတော့ကျွန်တော်တို့ live လွှင့်တဲ့ချိန်မျိုးတွေမှာသူ့ကိုကျွန်တော်တို့အသုံးပြုရမှာဖြစ်ပါတယ်ပြီးရင်ကျွန်တော်တို့ဒီနေရာမှာ video face swap ဆိုတဲ့ဥစ္စာကြတော့ကျွန်တော်တို့ video တွေနဲ့အတူကိုပြောင်းချင်တဲ့ video ကို upload လုပ်ပြီးတော့ကိုကြိုက်တဲ့
မျက်နှာတွေကိုထည့်ပြီးတော့အသုံးပြုရမှာပဲဖြစ်ပါတယ်ပြီးရင်ကျွန်တော်တို့ဒီနေရာမှာ image face swap ဆိုတဲ့ဥစ္စာကြတော့ကျွန်တော်တို့ကိုပြောင်းချင်တဲ့ဓာတ်ပုံကိုထည့်ပြီးတော့ပြောင်းချင်တဲ့မျက်နှာနဲ့ချိန်ပြီးတော့လောက်ရတာဖြစ်ပါတယ်ဒါတွေကိုကျွန်တော်အခုနမူနာလေးလုပ်ပြပါမယ်ဒီရှေ့ဦးဆုံးကကျွန်တော်တို့ဒီstream face swap ဆိုတဲ့ဥစ္စာကြတော့ကျွန်တော်တို့Facebook မှာ live လွှင့်တာပဲဖြစ်ဖြစ်ကျွန်တော်တို့ TikTok တို့ဘာတို့မှာ live လွှင့်တာပဲဖြစ်ဖြစ်ဒီကနေပြီးတော့ကျွန်တော်တို့အသုံးပြုပေးရမှာပေါ့နော်ဒါမှဆိုရင်တော့ပုံမှန်အဖြစ်ဆိုရင်သူကသူ့ရဲ့ credit ကစေခုပဲပေးတယ်ပေါ့နော်အခုကျွန်တော်ရဲ့ဒီ refer ကနေပြီးတော့စပြီးတော့ဖွင့်လိုက်တာဖြစ်တဲ့အတွက်ကြောင့်သူက15ခုအနေနဲ့တခါတည်းတန်ပြီးပေးသွားပါတယ်တန်ပြီးသွားတယ်ဆိုတော့ကျွန်တော်တို့ဒါဒီနေ့အတွက်ဆိုရင်15ခုပေါ့နော်နောက်နေ့တွေအတွက်ဆိုရင်တော့သူက10ခု10ခုအနေနဲ့အဲ့လိုမျိုး daily ပေးသွားတယ်ပေါ့ကျွန်တော်တို့က free တုံးပါပေါ့နော်โอเคဒါဆိုရင်တော့ဒါသူပေးထားတဲ့ simple မျက်နှာလေးတွေပဲဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့သူဘယ်လိုအလုပ်လုပ်လဲဆိုတာကိုနမူနာလေးကျွန်တော်ပြပေးပါမယ်ဒါကတော့ live လွှင့်တဲ့အချိန်ကြာရင်ကျွန်တော်တို့တုံးရမှာပေါ့နော် live လွှင့်တဲ့နေရာကြာရင်တော့ကျွန်တော်တို့ဒီအပေါ်ဘက်ချမ်းမှာကျွန်တော်တို့ရွေးမယ်ရွေးပြီးတဲ့ခါကျရင်ဒီမှာကင်မရာဆိုတဲ့ဥစ္စာမှာကျွန်တော်တို့ webcam တွေရှိတယ် GoPro ကင်မရာတွေရှိတယ်နောက်ကျွန်တော်တို့ကိုယ့်ရဲ့ဒီ OBS virtual camera ပေါ့နော်ဒါလေးတွေကျွန်တော်တို့ဖွင့်ပြီးတာနဲ့ဒီနေရာမှာကိုယ်ကြိုက်နေတတ်တဲ့ရုပ်ပုံလေးတွေကိုစတင်ပြီးတော့ပြောင်းရွှေ့ရမှာဖြစ်ပါတယ်ပြီးတာနဲ့ကျွန်တော်တို့ဒီမှာ technique လိုက်တာနဲ့ကိုယ်ပြောင်းချင်တဲ့မျက်နှာပုံကိုပြောင်းရွှေ့လို့ရမှာဖြစ်ပါတယ် free တုံးရင်တော့ကျွန်တော်တို့ဒီ website ရဲ့စာတန်လေးကအခုလိုမျိုးပေါ်တာကိုမြင်တွေ့ရမှာပဲဖြစ်ပါတယ်ကျွန်တော်တို့ဒီနေရာမှာကိုယ်ကြိုက်နေတတ်တဲ့ဓာတ်ပုံလေးကိုနှိပ်လိုက်တာနဲ့ကိုယ့်ရဲ့မျက်နှာကပြောင်းသွားတာကိုမြင်တွေ့ရမှာပဲဖြစ်ပါတယ်ဒါတော့ကျွန်တော်ဒီမှာ stop ကျွန်တော်ပြန်ပြီးတော့နှိပ်လိုက်ပါမယ် okay နောက်တစ်ခုကကြတော့ကျွန်တော်တို့ဒီနေရာမှာ video free swap ပေါ့နော်အဲ့ဒါကိုကျွန်တော်တို့နှိပ်လိုက်တဲ့ခါကျရင်ကိုယ့်ရဲ့ကွန်ပျူတာမှာရှိတဲ့ဗီဒီယိုကိုမှကျွန်တော်တို့ဒီမှာ upload လုပ်မယ် upload လုပ်ပြီးလို့ဆိုရင်ကိုယ်ကြိုက်နေတတ်တဲ့မျက်နှာကိုပြောင်းလို့ရမှာပဲဖြစ်ပါတယ်ဥပမာကျွန်တော်ဒီနေရာမှာဗီဒီယိုတစ်ခုကိုကျွန်တော် upload လုပ်ပါမယ်ဒါတော့ဦးတိန်တန်ရဲ့ဗီဒီယိုလေးပေါ့နော်အဲ့ဗီဒီယိုလေးကိုကျွန်တော်ဒီနေရာမှာ upload လုပ်လိုက်ပါပြီ okay ဒီဗီဒီယိုရဲ့မျက်နှာမှာကျွန်တော်ဒီဘက်ကရုပ်ပုံလေးတွေကတစ်ခုကျွန်တော်ပြောင်းပါမယ်အဲ့ဒါမှမဟုတ်ဘူးဆိုရင်ကျွန်တော်တို့ကထပ်ပြီးတော့ upload လုပ်ချင်တယ်ဆိုရင်ကျွန်တော်တို့ဒီမှာ upload ဆိုတာကိုနှိပ်မယ်နှိပ်ပြီးရင်ကိုယ့်ရဲ့ computer မှာရှိတဲ့ဓာတ်ပုံတပုံပုံပေါ့နော်ကျွန်တော်တို့အဲ့ဒါရွေးပြီးတော့ဒီမှာဥပမာကျွန်တော်ကEromat ရဲ့ပုံလေးကိုကျွန်တော်ထည့်လိုက်ပါမယ်ဒါဆိုရင်ဒီ Eromat ရဲ့ပုံကဒီကိုရောက်လာပြီပေါ့နော်ခဏလေးစောင့်ပေးရပါတယ် okay အခုလို့ရောက်လာတဲ့ခါကျရင်အဲ့ဒါလေးကိုကျွန်တော်တို့နှိပ်လိုက်တာနဲ့တင်ဒီဘက်အောက်ဘက်မှာသူကမျက်နှာချိန်မဲ့နေရာကိုဒါလိုက်တန်ရောက်သွားပါပြီပြီးရင်ကျွန်တော်တို့ဒီနေရာမှာMP4 ရဲ့ HDMP4 ရဲ့ဆိုပြီးတော့နှစ်မျိုးရှိပါတယ်ကျွန်တော်ကတော့ဒီ HDMP4 ဆိုတာလေးကိုယူလိုက်ပါမယ် quality ပိုကောင်းရအောင်ပေါ့เนาะကျွန်တော်တို့ဗီဒီယိုဖန်တီးတဲ့အချိန်ကြာရင်ဒီဘက် output မှာကျွန်တော်တို့ mouse ကိုလည်းထပ်ပြီးတော့ချိန်လို့ရပါတယ် fat mouse ဆိုတဲ့ဥစ္စာကတော့ကျွန်တော်တို့ဗီဒီယိုကိုမြန်မြန်ပို့ပြီးတော့လှုပ်တာပေါ့เนาะအောက်ကဥစ္စာတွေကိုရွေးမယ်ဆိုရင်တော့ကျွန်တော်တို့လှုပ်တဲ့အချိန်ကြာရင်နည်းနည်းတော့အချိန်ပို့ပြီးတော့ကြမ်းကြာမှာဖြစ်ပါတယ် okay ကျွန်တော်ကတော့ fast mouse ကိုပဲယူလိုက်ပါတယ်ယူပြီးပြီဆိုရင်တော့ကျွန်တော်တို့ဒီမှာ step ဆိုတာလေးကိုနှိပ်လိုက်ပါမယ်ဒီလိုပေါ်တဲ့ခါကျရင်တော့ကျွန်တော်တို့ဒီဘက်ချမ်းမှာ continuous wave water map ဆိုတာလေးကိုရွေးပြရပါမယ်ဒီဘက်ချမ်းကကျတော့ကျွန်တော်တို့က credit နဲ့ဝယ်ထားတဲ့ဒီမှာကျွန်တော်တို့ကဒါကိုတုံးလို့ရမှာဖြစ်ပါတယ် okay ကျွန်တော်တို့ဒီဘက်ချမ်းမှာနှိပ်လိုက်ပါမယ် video တွေ့ရင်တော့ကျွန်တော်တို့မြင်ပါတယ် video ရှင်းမယ်ဆိုရင်တော့ကျွန်တော်တို့ minute ပိုင်းလောက်စောင့်ပြရပါတယ် okay ဒါဆိုရင်တော့ကျွန်တော်တို့ video ပြီးသွားပြီပေါ့နော်ပြီးရင်ကျွန်တော်တို့ဒီမှာ open နှိပ်လိုက်တာနဲ့ဒီကိုယ့်ရဲ့ computer ထဲမှာ video တပုတ်ရောက်လာတာကိုမြင်တွေ့ရမှာပဲဖြစ်ပါတယ်ဒါဆိုရင်တော့ကျွန်တော်တို့မျက်နှာပြောင်းရွှေ့သွားပြီပေါ့နော်ဒီဘက်အောက်ဘက်မှာကတော့သူ့ရဲ့ water map စာတန်းပါတာကိုမြင်တွေ့ရမှာပဲဖြစ်ပါတယ် okay ဒါကတော့ကျွန်တော်တို့ video လုပ်တဲ့နည်းစနစ်လေးပေါ့နော်ပြီးရင်ကျွန်တော်တို့ဒီမှာ reset လုပ်ပြီးတော့ okay နောက်တစ်ခုကကျတော့ကျွန်တော်တို့ဒီမှာ image face swap ဆိုတဲ့ဥစ္စာလေးကိုနှိပ်ပါမယ်ဒီဘက်မှာကိုပြောင်းလဲချင်တဲ့ဓာတ်ပုံကိုအရင်ဆုံး upload လုပ်ပေးရပါမယ်ကျွန်တော်ကတော့ဒီဓာတ်ပုံလေးကိုကျွန်တော် upload လုပ်လိုက်ပါပြီပြီးရင်တော့ကျွန်တော်တို့ဒီဘက်အောက်ဘက်မှာ upload ဆိုတာကိုထပ်ပြီးတော့နှိပ်ပါမယ်ပြီးရင်ကိုကဘယ်မျက်နှာနဲ့ပြောင်းချင်လဲပေါ့နော်ဒီအောက်ဘက်မှာကျွန်တော်တို့ upload ဆိုတာလေးကိုဆက်ပြီးတော့နှိပ်ပါမယ်ပြီးရင်ကိုပြောင်းလဲချင်တဲ့ဓာတ်ပုံလေးကို click နှိပ်လိုက်ပါမယ်။ဟုတ်ကဲ့အခုလိုမျိုးပုံလေးရောက်ရှိလာတာကိုမြင်တွေ့ရပါမယ်။ဒါဆိုရင်တော့ကျွန်တော်တို့ကဒီဘက်ချမ်းမှာ stats ဆိုတဲ့ဥစ္စာလေးကိုနှိပ်လိုက်ပါမယ်။အောက်ဘက်မှာကျွန်တော်တို့ credit က14ပဲကျန်တော့တယ်ပေါ့နော်။ဆိုတော့ဆိုရင်ကျွန်တော်တို့15ပါ video တစ်ခုလုပ်လိုက်တဲ့အတွက်ကြောင့်သူကတစ်ခုဖြတ်သွားတယ်ပေါ့နော်။ okay ဒါဆိုရင်တော့ကျွန်တော်တို့ဓာတ်ပုံမျက်နှာလေးပြောင်းရွှေ့သွားတာကိုအခုလိုမျိုးမြင်တွေ့ရမှာပဲဖြစ်ပါတယ်။မှဒါကတော့ကျွန်တော်တို့ပြောင်းလိုက်တဲ့ဓာတ်ပုံလေးပေါ့နော်။ဒီဘက်မှာကတော့ဒါငကူမူလာဓာတ်ပုံပေါ့။ဒါမျိုးတွေကိုကျွန်တော်တို့အသုံးပြုလို့ရပါမယ်ပြီးတော့အကယ်၍များပေါ့နော်ကျွန်တော်တို့ကဒီနေရာမှာဝယ်တုံးမဲ့တူတွေအနေနဲ့ဆိုရင်ဒီမှာဈေးနှုန်းဆိုတဲ့ဥစ္စာလေးကိုကျွန်တော်တို့နှိပ်လိုက်တဲ့ခါကျရင်ဒီမှာသူ့ရဲ့ payment system လေးတွေကိုအကုန်လုံးကြည့်လို့ရမှာပဲဖြစ်ပါတယ်ကျွန်တော်တို့ကတော့ free အနေနဲ့ပဲကျွန်တော်ကတော့အသုံးပြုပါမယ် free အနေနဲ့ဆိုရင်တော့တစ်ရက်ကိုဒီမှာပါသေးပေါ့နော်တစ်ရက်ကိုပုံ15ပုံရမယ်အ
invitation ကုန်းနဲ့တွားတာကတော့တော်တော်လေးမိုက်တယ်ဗျ။ပုံမှန်ဆိုရင်ဒါကျွန်တော်ရဲ့ပထမအကောင့်ဆိုရင်ကျွန်တော်ကဟိုဟာ30ပဲရတယ်ဗောနော်။အခုဆိုရင်ဒါကဒီ invitation ကုန်းနဲ့တွားတာကြတော့ daily အနေနဲ့15ရတာဗောနော်။15ပုံရတယ်။ video ဆိုရင်လည်းကျွန်တော်တို့ဒီ video အတွက်မျက်နှာပြောင်းရွှေ့ဖို့အတွက်ဆိုရင်လည်း15ခုပြောင်းရွှေ့လို့ရတယ်ဗောနော်။ဒါကနေ့စဉ်နဲ့အမျှအဲ့လိုရတယ်။ watermark စာတမ်းပါတာတစ်ခုပဲဗော။အဲ့ဒီတော့မစိုးပါဘူးဗောနော်။ကျွန်တော်တို့အမှန် free အနေနဲ့တုံးတာလောက်မှအဆင်ပြေစေတယ်ပေါ့ဒါဆိုရင်ကိုကလည်းမိတ်ဆွေတို့ invite ပြန်လုပ်ပြီးတော့ဒီ software လေးကိုအတုံးပြုဖို့တော့လမ်းညွှန်ပေးမယ်ဆိုရင်တော့ကျွန်တော်တို့ဒီဘက်အပေါ်မှာ my ဆိုတဲ့ဥစ္စာကိုတွားလိုက်ပါ my ဆိုတဲ့ဟာကိုတွားပြီးတဲ့ခါကျရင်ကျွန်တော်တို့ဒီမှာ my invitation ပေါ့နော်အဲ့ဒါကိုကျွန်တော်တို့နှိပ်မယ်နှိပ်ပြီးတဲ့ခါကျရင်ဒီနေရာမှာ share ဆိုတာလေးကိုနှိပ်ပေးပါ share ဆိုတာလေးကိုကျွန်တော်တို့နှိပ်လိုက်ရင်ဒီဘက်အပေါ်ဘက်မှာ copy ဆိုတဲ့ပုံစံမျိုးလေးကျွန်တော်တို့မြင်တွေ့ရပါမယ်အဲ့လိုမြင်တွေ့ရတဲ့ခါကျရင်ကျွန်တော်တို့အဲ့ဒါလေးကိုအဲ့တဖက် account ဖွင့်တဲ့နေရာမှာတွားပြီးတော့ paste လုပ်လိုက်ရုံပဲပေါ့နော်သူရဲ့ code ကတော့ဒီမှာပါဟုတ်ကဲ့အားလုံးအဆင်ပြေကြမယ်လို့မျှော်လင့်ပါတယ်